ကျွန်တော်တို့ရဲ့ရှာနေကိုကျေးဇူးအပ်နေကြတဲ့ပရိသတ်များအဲမြေပြင်သတင်းအချင်းတွေလေးတွေဟိုကျွန်တော်တို့ရဲ့ဘောနော်ဟိုစီအတွေ့လက်ရှိနိုင်ငံရေးစီအတွေ့အကြုံလေးတွေကိုပြောချင်တာအဲနိုင်ငံရေးစီရေးအရာကတော့တမရကာကွယ်ဦးစီးချုပ်အပါအဝင်တမရဒူးချုပ်တို့ဒီနာဆာကအစိုးရအတီအလုံးကဟန်ချက်ညီညီကစားလာတာတွေ့လာရတယ် အကျဉ်းညီညီကစားလာတွေ့လာရတယ်နောက်ပိုင်းမှာကျွန်တော်တို့ဘာတွေဖြစ်လာလဲဆိုတော့တဖြည်းဖြည်းနဲ့ရန်သူပေါ့နော်ရန်သူပေါ့နော်အကြမ်းဖက်တောင်းကျမ်းသူလက်နက်ကင်တွေ PDF တွေအင်အားချိနေလာတာကိုတွေ့လေရတယ်အဲအဲ့ဒါပြောရင်တချို့ကလည်းလက်တွေ့တပ်တည်ပြပါတော့ကျွန်တော်လက်တွေ့တပ်တည်ပြပါဆိုတော့ကျွန်တော်ထစ်တော့မှာလဲပြလို့မရအောင်เนาะအလောင်းတွေပုတ်ပွားနေတာကတော့ အဲ့ဒီအကြမ်းဖက်တောင်းကျမ်းသူလက်နက်ကင်တပုံတွေပဲသိတယ်သူတို့တွေဘယ်လောက်ကြဆုံးသွားပြီဘာလို့လို့ဘာခံရမှန်းမသိအောင်ကိုလမ်းပြောက်သွားပြီခုလာချိုးမှာလည်းတချို့သော MND အကြမ်းဖက်တောင်းကျမ်းသူ DNL အကြမ်းဖက်တောင်းကျမ်းသူပလောင်တွေအကြမ်းဖက်တောင်းကျမ်းသူပလောင်တွေလို့ပြောတာเนาะကျွန်တော်ကပလောင်တိုင်းရင်းသားညီကောင်မောင်နှမတွေပလောင်မှာရှိပလောင်တွေပလောင်ရှိတယ်လို့ပြောတာမဟုတ်ဘူးเนาะအကြမ်းဖက်တောင်းကျမ်းသူ DNL လက်နက်ကင်တောင်းကျမ်းသူပလောင်တွေအေးအေးတွေလမ်းပြောင်းနေပြီဘာလို့ဒီလိုစကားကိုပြောလဲဆိုတော့ အဲနေပြီးအရေးရကနေပြီးတော့မှာအဲစစ်မြေပြင်ကနေပြီးတော့သတင်းပေးပို့လာတဲ့အချက်လက်တွေအားလုံးကအားလုံးအရေးဝတ်တွေနေပဲအရေးဝတ်တွေနေပဲသကိုးလိုလိုချကိုးလိုလိုကိုယ့်ကိုယ်ကိုစစ်သားနိုင်ငံတနိုင်ငံရဲ့စစ်သားလို့နိုင်ငံတိုင်းပြည်နဲ့ကိုယ့်ရဲ့လူမျိုးရေးကောင်းသားရေးကိုယ့်ရဲ့ပြည်ရဲ့ကောင်းသားရေးကိုယ့်တိုင်းပြည်ကောင်းသားရေးဆိုလို့ရှိရင်ယူနီဖောင်းကိုမမမမတ်ပေါ့နော်အဲ့လိုမျိုးဝတ
ပြီးတော့အဲ့လိုလိုနေရမှာအခုအဲ့လိုမဟုတ်ဘူးเนาะဒီဘောမှာလည်းခိုးချောင်ခိုးွက်နေတယ်ကြောက်မဲမှာလည်းဟိုနေရာ3-4ယောက်ဒီနေရာ2ယောက်3ယောက်အဲ့လိုလိုဖယ်အချိန်များပါလာလို့မလဲဆိုပြီးတော့အဲ့ဒီလူမျိုးလူတွေကဘယ်လိုလုပ်ဗန်တိုင်းမျိုးအုပ်ချုပ်မှာတို့အာဘာဖြစ်တယ်လို့ညာဖြစ်တယ်လို့လေကြီးလေအောင်မိုးကုန်မှာဟိုပြောတဲ့ကောင်ပလောင်တကောင်ဟိုအောင်အကျက်ဘက်ကောင်းတဲ့သူလက်နက်ကင်ပလောင်ကောင်လေဘိုလ်ချုပ်အုပ်ဝင်စောက်ချက်မရှိဘူးတို့ဘိုလ်ချုပ်အုပ်ဝင်ဘယ်သူပေးလဲမသိဘူးဟမ်ဘယ်ကြောင်ဆင်းတာတော့အတော်တဲ့ကနေပေါ့လို့ပဲသာပါလေမနဲ့ဝင်ရမ်းပြီးနဲ့လိုးမွေထားတဲ့ကောင်မှမင်းတို့လက်တံဘိုးရှိအောင်မယ်မင်းတို့ကတော်တဲ့မှနေတော်တဲ့မှကြည့်ပြီးကိုကိုကိုမှဘိုလ်ချုပ်ဒီဘိုလ်မှုတွေလုပ်တာအဲ့ဒါဆိုရင်မင်းတို့ကကိုကိုကိုဘိုလ်ချုပ်ကြီးတွေဘာလဲဆိုရင်မင်းတို့မျိုးပေါ်တက်ခဲ့လေမင်းတို့ဝင်လာခဲ့လေမြန်မာနိုင်ငံနေရာနိုင်ငံပြောင်းမင်းတို့သွားပါလားအမေအောင်နိုင်သွားတယ်ဘိုလ်ချုပ်ကြီးပွင့်တယ်လေသွားရင်သွားတာသူကနော်နာဆာကဝန်ကြီးချုပ်အနေနဲ့လည်းအရေးဝတ်တိုက်ပုံနဲ့သွားရင်သွားတာဖာသင်မနဲ့ဝန်ရမ်းပြင်းနဲ့လိုးမွေးထားတဲ့မေလိုးလေးလီပိတ်တွေနီတော့လေဓမိုင်းဂျုံနေရတဲ့အကုန်ယုံနေနော်တိုင်းပြည်တိုင်းပြည်မှာကိုယ်နိုင်ငံကိုယ်လူမျိုးကောင်းစားမှုဆိုလို့ရှိရင်အစိုးရဆိုတာလေတရက်ပဲပေါ်ထွက်လာတယ်တမ်းမတော်ဆိုတာလေအစိုးရနဲ့ရှင်တွဲပြီးတရက်ပဲပေါ်ထွက်လာတယ်နော်အဲ့ဒါကိုမစားရဝါကမန်ဒီအကျံဘက်ကောင်းကျန်သူလက်နက်ကင်သဘုံနေပြည်ဖြတ်တွေမျိုးဖြတ်တွေရွာဖြတ်တွေလုတ်တဲ့ဟာကိုအားပေးကြတာအံဩလို့မဆုံးလားအခုတော့သဘုံမှာတီဘောဆိုလဲခိုးချောင်ခိုးဝဲနဲ့ကြောင်မဲဆိုလဲမနေရတော့ဘူးဒီဒီယန်နဲ့လက်ဖက်အကျံဘက်ကောင်းကျန်သူလက်နက်ကင်သဘုံကလမ်းပြောင်းနေတယ်နော်ဒီနေ့ဘာဖြစ်သွားလဲထူချလိုက်တာကားသုံးစီးနဲ့ပြေးလာတာဟိုကခြောက်လုံးအတိကျရတာမပါ냐ဟိုပင်းဆိုပြီးတွေ့ချလိုက်တာကျွန်တော်မှဗဇက်လေးလူလေးဟထားတယ်နားမပိရဘူးဗဇက်လေးဟထားအဲ့လိုဟလိုက်ဟမ်ကားသုံးစီးမှအဲ့မှာကြောက်တော့တာ15ယောက်ကတခါတည်းပွေကြီးမိသေးတယ်နော်အဲ့ကားလည်းမယူနိုင်ဘာမှမယူနိုင်မယ်လည်းခွေးပြေးဝက်ပြေးပြရယုံကြည်ချက်တွေကင်းမဲ့သွားပြီးတောင်ခမ်းအကြောင်းမပြောနဲ့တော့900နဲ့တော်ပြူလို့ကျွန်တော်ရဲ့ဘောစီကိုကျွန်တော်ပြောအောင်ပါကိုကြီးတောင်ခမ်းမကြဘူးကိုရနဲ့မကြဘူးရွရွချွချွနဲ့ခုခံခဲ့တဲ့ကာကွယ်ခဲ့တဲ့တိုက်ခိုက်ခဲ့တဲ့เนาะကျွန်တော်တို့ရဲ့စစ်တီစစ်သားလေးတွေတို့အမဟိုတိုင်းမှာဂုံပြူချင်းဝင်လေးတော့ကိုကြီးလှုပ်ပေးပါဆက်သွဲပြီးတော့မှအကိုကြီးဆက်သွဲလို့ရတယ်ဆက်သွဲပြီးလှုပ်ပေးအားမို့လဲညီလေးဆက်သွဲလို့ရတယ်ဆက်သွဲပြီးလှုပ်ပေးမယ်ဆိုပြီးတော့ကျွန်တော်ဒီဖုံးပေတွေမိသားစုနဲ့ပြောဖို့ဖုံးပေမရှိလို့ဆိုဒီမှာကျွန်တော်ကမှတ်တမ်းတွေရှိတယ်ပို့ပေးတယ်အဲတောင်ခမ်းကိုနော်ကိုရနှစ်ကိုလှုပ်ပေးတာပြောပြတာလူတိုင်းကဗျာခင်ဗျာအဲ့နေရာမှာဘယ်လိုလုပ်မိသားစုနဲ့ဆက်သွယ်ရရင်တော့
ထင်းရင်ထပေးမှာမဟုတ်ကြည့်ပြီးလို့ပါဦးနဲ့ဆက်သွယ်များတဲ့ကလေးတွေအများကြီးရှိတယ်လေဖုံးပေတွေပါလေအဲ့ဒါတက်မိသားစုတွေတည်တယ်ကျွန်တော်ဘယ်လောက်ထိလှုပ်ပေးနေလဲဆိုတာเนาะပြောပြတာเนาะအဲ့တော့ဒီနေ့ကျွန်တော်တို့ကတော့ဒီအခုလက်ရှိတိုက်ပွဲကတော့ဥပမာလေးပြောမယ်ဆိုရင်ရန်သူရဲ့အင်အားချိနေသွားပြီကြိုက်တဲ့လောက်တိုက်မင်းတို့ပြောစင်စစ်တက်ပြက်နေပါပြီလို့စစ်သားကြီးမရှိတော့ပါမင်းတို့ရှိသေးလားမင်းတို့မြန်မာပြည်ကိုဘယ်လောက်ထိတိုက်နိုင်ပါ့မလဲအဲမင်းတို့မြန်မာနိုင်ငံထဲမှာနေတဲ့အကျဉ်းမဲ့တောင်ကျမ်းသူလက်နက်ကင်တပုံတွေဘယ်လောက်ထိတိုက်နိုင်မှာကုန်ပြီလားမင်းတို့စွာအားတွေကုန်သွားပြီလားလို့ငါမေးချင်တာဟမ်ကြီးရတယ်တဘုံကတဘုံတော့ပဲရှိမှာပေါ့။အခုတော့လမ်းစားကြီးပြောင်းနေပြီဟုတ်လား။တီယန်ကနေအကျမ်းဖက်တောင်းချမ်းကင်တောင်းလက်နဲ့သူလက်နဲ့ကင်တောင်းချမ်းသူတွေကျွန်တော်စကားတော့မှားတယ်ပြောချင်။လမ်းပြောင်းနေပြီ။ဟမ် PDF ကိုလည်းသူတို့မယုံတော့ဘူး။ဘယ်ကဘယ်မှလဲဟိုမှာခွာပြက်တွေကငါတို့တိုက်တာတော့သူတို့တိုက်တာ PDF လည်းမယုံ။ဟာ။အိုးတနက်ပေးရတော့မှမပြောအပေါ်ကလည်းရင်ဝဲလိုက်ပြီ။ပြေးကြရမယ်မရှိဘူးအခုတောင်ငန်းတိုက်ပွဲမှာဟိုအသေးဆုံးနဲ့သေးတာမာကလီရဖြစ်တာနဲတာမဟုတ်ဘူးကျွန်တော်ဟိုနေ့ကဖတ်ပြပြီးပြီလေနော်အယောက်တရာသွားရင်80သေးတာလက်တွေ့ပြလို့ရရအောင်တစ်တော့မှာကျွန်တော်ပြောပြမယ်ကျွန်တော်တနက်ခါကျထိုးပြီးရိုက်တဲ့ပုံတော့တင်လို့မရအလောင်းပုံပြဖို့မပြောနဲ့နော်အဲ့တော့မင်းတို့သိချင်တယ်မလားတတိတကနဲ့သွားချင်းငါပြောတဲ့ကြောင်မဲကြီးလေကွင်းနေတို့ကြောင်မဲတင်ញိုင်ကုန်းတို့လောလောဆယ်ပြောတာနော်အဲ့မှာပါလေဟဲပုတ်တို့ပါလို့လားအဲ့မှာသွားကြည့်နော်မင်းတို့အလောင်းတွေခြေထောက်တွေပြက်လက်တွေပြက်ရင်ပလောင်တွေတီယန်န်တွေချက်မဲ့တောင်းချမ်းတွေလက်တက်ကန်တော့ဒီတိုင်းကိုပြစ်ထားခဲ့တာသူတို့တဲမှာမခံရပါဘူးလို့မသိရအောင်ရအောင်စစ်ပြစ်တာမသိမဲနေမလားတက်မတော်မကြဆုံးလားကြာဆုံးနေစစ်ပြစ်တာနှစ်ပတ်လုံးကြာဆုံးနေမြတ်မြတ်ထတာပြောရတယ်ဟုတ်လားမင်းတို့ကမသေးဘူးမင်းတို့ဒရုန်းနဲ့ကြတာမှစစ်သားရဲ့တည်တယ်လို့တော့မှမင်းတို့လိုင်းပေါ်မှာတစားစားတင်းနေတာတက်မတော်လိန်နဲ့ပြစ်တာမင်းတို့မသေးဘူးဆိုတော့မင်းတို့ကပါရည်လေအခုကအင်အားချိနေသွားပြီကြောင်တော်တော်ဖြစ်သွားပြီရှမ်းမြောက်တမိုင်းကအေးစစ်စစ်တက်မတော်ကအေးစစ်စစ်လေးဘိမောင်တီးတော့မတိမ်မဆောင်ဘိမောင်လေးတီးပြီးကားလို့ရတဲ့အနေထားကိုဖြစ်သွားပြီနော်တကယ်တမတော်ကာဝေဦးစီးချိုးဦးမင်းအောင်လိုက်ကျွန်တော်တို့ကမခံခြင်းစိတ်တမတော်ဟာဖြစ်တဲ့စိတ်ကျွန်တော်တယောက်အသေးမခံနိုင်ဘူးဗျာတကယ်တမ်းလို့အဲ့လိုမျိုးစိတ်နဲ့ကျွန်တော်တို့ကပြောခဲ့ပေမယ့်ဘဲရသူအေးတယ်ဗျာနိုင်ငံရေးရောစီရေးရောတော့လူမျိုးရေးရောဒီနေမီလူစစ်ပွဲတွေရောပြီးတိုင်းတမားကနေပြီးတော့မှအဖက်ဖက်ကတိုင်းပြည်ပေါ်မှာလူချင်းတဲ့သင်္ကန်းစားသားတွေရောကိုလုံးဝဗျာကတော့လာလားရေးလားဒါမှဒါတွေကလိုင်းပေါ်မှာပြောလို့မရဘူး။ဘာလို့လဲဆိုတော့ကျွန်တော်ကကဘာနဲ့ဆိုင်တဲ့ကိစ္စတွေလည်းတချို့အရာတွေပါတယ်လေ။ကိုယ်စကားတခုံးကြောင့်ဖြစ်သွားမှကြောက်တယ်။တွေးအေးတယ်။ရင်းစရာရှိရင်းပြီးတော့မှတင်းစရာရှိတင်းပြီးအပြက်တုတ်တဲ့ဘေးကြီးပြသလား။ဒါကြောင့်မလို့လေ။ဟိုပေါ့နော်။ဟိုတက်မတော်ကဝယ်ယူဦးစီးချုပ်အစင်းအစင်းမှာသူ့ထက်ကလက်စွမ်းထက်တဲ့လူကြီးပဲပေါ့ဗျာနော်။ဒါဦးမင်းအောင်လိုင်းဆိုတာဒါပွင့်နေပြောမယ်ဆိုနှုတ်သေးတယ်သူကဘလို့နှုတ်လဲဆိုရင်သူခု2021ဖေဖော်ဝါရီလတရနေ့ရနေအနာတိန်နေရသူ့ရဲ့တက်တန်ဘလောက်မှမရှိသေးဘူးဒါပေမဲ့သူ့နေရမှာကြိုက်တဲ့လူတက်နေကြီးလိုက်မလွယ်ဘူးနော်ဒီအခင်းချင်းဒီအင်္ဂလိပ်လူမယားကိုထောင်ထဲထည့်ဖို့ဆိုတာမလွယ်ဘူးထောင်ထဲကိုအသေးထည့်ထားလိုက်တာဟိုကထည့်ထားတာနော်တော်တော်လေးကိုဂျင်းနဲ့ချက်ထဲမှာဟိုဒီတိုင်းမျိုးဒါအတိုင်းပြီးစုပ်ပြတ်သွားတဲ့လာရှိုးကူစကိုင်းမကွေးဟိုပကုတ်ကူဘာညာတွေပြပြဖြစ်ပလိသေးဘာလို့လဲအဲ့ဒီကလူတွေကလည်းတရားမှာ80လောက်တွားတာပဲအခုမျိုးသားစကမ်းမှုကြပါရယ် PDF တွေပါတာပဲလေအော်တိုင်းပြည်ကရှမ်းပြည်နယ်မြောက်ပိုင်းရောစီရီတွေရောဟိုဟာတပြေးပြေးနဲ့လက်နက်ကင်အကျမ်းဖက်တောင်းကျမ်းသူတပုံတွေလမ်းပျောက်လာပြီးအကြောင်တရားတွေဖြစ်လာပြီးသူတို့အဲ့လိုကရုံးကြီးတွေဖြစ်လာပြီးဘယ်ကျွန်တော်ပြောတယ်တောင်ပြင်းလို့တဲ့ခွေးတွေလိုပဲเนาะအမောင်တော်မဲမြောက်မဲမသိတဲ့ဘွားတွေရောက်သွားပြီဘယ်လိုလုပ်တိုက်နိုင်မှာလို့ဒီတက်မတော်ဟမ်အဲ့လိုစောက်စင်းနေဘယ်လိုရမှာလဲခြေရံတော့ရွှေဘာရွှေဘာပါပဲကျွန်တော်အခုကျွန်တော်ကိုသိတယ်ကျွန်တော်ရွှေဘာနေအခုချိန်မှာဒီနေ့တယ်လီဖုန်းလည်းအဲ့လိုတွေ့နေရတယ်